hi အားလုံးပဲမင်္ဂလာနံနက်ခင်ပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေ့ကြိုဆိုလိုက်ပါတယ်ခင်ဗျာအခုကျွန်တော်တင်ဆက်ပေးချင်တဲ့ဗီဒီယိုလေးကတော့ဗိုလ်ချုပ်ထွန်းမြတ်နိုင်ရဲ့ interview ဒုတိယပိုင်းဖြစ်ပါတယ်နော်ပထမပိုင်းလည်းတင်ပေးခဲ့ပြီပါပြီနော်အခုကဒုတိယပိုင်းဖြစ်ပါတယ် okay သူ့ရဲ့ဗီဒီယိုကိုမကြည့်ခင်မှာကျွန်တော်တို့ VPN ကိုဘယ်လိုကြောက်ရမလဲဆိုပြီးမှအကြံပေးထားတဲ့ဗီဒီယိုအတော်လေးကိုတစ်ချက်လောက်သွားပြီးမှ reaction လုပ်ကြည့်လာနော်မင်္ဂလာပါရှင်အခုတင်ပြမယ့်အကြောင်းအရာလေးကတော့ပြည်တွင်းမှာအင်တာနက်သုံးဆဲသူတွေကြုံတွေ့နေရတဲ့ VPN အသုံးပြုရာမှာကြုံရတဲ့အခက်အခဲကိုကြော်လွားလို့ရမယ့်နည်းလမ်းလေးတွေကိုတင်ပြပေးဖို့ဖြစ်ပါတယ်ရှင်။အာနာစသိန်းနဲ့2021ထဲမှာကလေးကအင်တာနက်အသုံးပြုတဲ့ package သေးတွေအဆမတန်မြင့်လိုက်တဲ့နောက်ဆက်ကဟာ Facebook Social Media ကနေလွတ်လပ်တဲ့သတင်းပြန့်နှံ့မှုကိုထိန်းချုပ်ဖို့ပြင်ဆင်ခဲ့ပါတယ်။ဒါဟာတရုတ်နိုင်ငံလေးတို့ Facebook အသုံးပြုခွင့်မရအောင်တားဆီးလိုက်တာမျိုးလည်းဖြစ်ပါတယ်။ဘယ်တယ်လီဖုန်းအော်ပရေတာကိုပဲသုံးသုံး VPN လို့ခေါ်တဲ့ Virtual Private Network Application ခံပြီးမသုံးရင် Facebook သုံးလို့မရအောင်ကန့်သတ်ခဲ့ပါတယ်။အစပိုင်းမှာ VPN Application နဲ့ Facebook Application သုံးထားတာဖုန်းထဲမှာတွေ့ရင်အရေးယူတာငွေဒဏ်တက်တာတွေပါဥပဒေမဲ့ဆောင်ရွက်ခဲ့ကြပါသေးတယ်။အခု2024မေလထဲမှာတော့ VPN တွေကိုပါသုံးလို့မရအောင်လှုပ်လာကြတာတွေ့ရပါတယ်။ဒါကြောင့် VPN ပြဿနာကိုဘယ်လိုရှင်းလို့ရမလဲဆိုတာလေးဒီနေ့တင်ဆက်ပေးပါမယ်ရှင်။နံပါတ်1အနေနဲ့က VPN port တွေကိုအမျိုးမျိုးပြောင်းသုံးကြည့်ပါ။ VPN ချိတ်ဆက်ထားတဲ့ traffic လမ်းကြောင်းတွေဟာတတ်မှတ်ထားတဲ့ internet 6ပန်ရေးဝန်ဆောင်မှု ISP အသီးသီးစီကနေဖြတ်သွားရတာကြောင့် ISP ဘက်ကအလွယ်တကူပိတ်ချနိုင်ပါတယ်။ဒါပေမဲ့ကွဲပြားတဲ့ port တွေကိုအသုံးပြုမယ်ဆိုရင်အဲ့ဒီပိတ်ဆို့မှုကိုကျော်လွှားနိုင်ခြင်းရှိပါတယ်။ဥပမာ HTTPS traffic တွေအတွက်အသုံးပြုတဲ့ port 443ဟာလူသိများတဲ့ရွေးချယ်စရာ port တစ်ခုပါ။နံပါတ်1အနေနဲ့က Steamboot နဲ့ Obfuscate server တို့လိုဖြေးချမျိုးတွေကိုစံသုံးကြည့်တင်ပါတယ်။တချို့ VPN တွေမှာအဲ့ဒီဖြေးချတွေထည့်သွင်းပြထားပါတယ်။ UI ချက်ကတော့ VPN traffic တွေကိုသာမန် HTTPS traffic တွေလိုဆန်ဆောင်ဖုံးကွယ်ထားဖို့ပါ။အဲ့ဒီတော့ ISP တွေဘက်ကအဲ့ဒီအခြေအနေကိုထောက်လန်းဖို့ကိုခက်ခဲသွားနိုင်ပါတယ်။နံပါတ်3ကတော့ VPN protocol တွေကိုအပြောင်းအလဲလုပ်ပါ။အဲ့ဒီနည်းကလည်းပိတ်ဆို့မှုတွေကိုကျော်လွှားလို့ရစေနိုင်ပါတယ်။ဥပမာ Open VPN 3နေရာကနေ N2TP, IMSCC, ဒါမှမဟုတ် IKEV2, IMSCC တို့စီပြောင်းလိုက်တာမျိုးဖြစ်ပါတယ်။နံပါတ်4ကတော့မတူညီတဲ့ VPN server တွေကိုချိတ်ဆက်ပါ။တချို့တွေကအပိတ်ခံထားရပါလိမ့်မယ်။ဒါပေမဲ့ဖွင့်နေတာတွေလည်းရှိမှာပါ။VPN အားလုံးကိုလုံးဝပိတ်တာမျိုးမဖြစ်နိုင်တာကြောင့်တခုမဟုတ်တခုပွင့်နေတာလေးနဲ့ပိတ်ဆို့မှုတွေကြောင့်အင်တာနက်သုံးရတာနှီးကွေတာတွေရောရှိပါလိမ့်မယ်။နံပါတ်5ကတော့ Shadow Stop နဲ့ Software Proxy တို့မျိုးအင်တာနက်စင်ဆာဖြတ်တောက်မှုကိုလှည့်စားကျော်ဖြတ်ဖို့တည်ထွင်ထားတဲ့ဒီပညာတွေလည်းရှိပါတယ်။နောက်ဆုံးနံပါတ်6အနေနဲ့ကကိုသုံးနေကြ VPN ကလုံးဝအပိတ်ခံလိုက်ရပြီဆိုတာသိကြရင်တော့တခြား VPN တစ်ခုခုကိုပြောင်းသုံးကြည့်တင်ပါတယ်လို့တင်ပြလိုက်ပါစေရှင်။အဲ့တော့ VPN ဘယ်လိုကြောက်မလဲဆိုတော့အကြံပေးထားတဲ့ VPN ဖြစ်ပါတယ်နော်အဲ့တော့ Lossless ကိုသုံးနေတဲ့ VPN ကလုံးဝကြည့်လို့မရတော့ဘူးဆိုရင်တစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုပြောင်းသုံးဖို့ပေါ့နော်ဒါကတော့အလွယ်ဆုံးနည်းပေါ့နော်အကြံပေးထားဖြစ်ပါတယ်နော်ဟုတ်ပြီကျွန်တော်တစ်ခုပြီးတစ်ခုဖြစ်တဲ့ဗိုလ်ချုပ်ထွန်းမြတ်နိုင်တဲ့ interview ထားတဲ့ဒုတိယပိုင်းပေါ့နော်ဒုတိယပိုင်းကျွန်တော်တွားပြီးမှ reaction လုပ်ကြည့်လာအောင်နော်ကျွန်တော်နောက်အကြောင်းအရာပြုပေးချင်ပါတယ်အဓိက CA မဟာမိတ်ကိစ္စပါ AA ကပြောမယ်ဆိုရင်ညီတော်မဟာမိတ်သုံးဖွဲ့နဲ့မဟာမိတ်ရှိတယ်အဲ့တော့ဒီရဲ့မဟာမိတ်တခြားဆက်ဆံရေး NUG နဲ့ဆက်ဆံရေးချင်းဖွဲ့နဲ့ဆက်ဆံရေးမဟာမိတ်ဆက်ဆံရေးရောဘယ်လိုရှိပါလဲခင်ဗျာကျွန်တော်တို့ဘာရာခတ်တက်တော်အနေနဲ့ကတော့စတီဆောက်တာလဲမဟာမိတ်ကချင်းနေမြေမှာအာနောက်အင်အားဟိုဖြန့်ကျက်ပြီးမှအာကရင်အရင်တော့ဆိုရင် DKBA ပေါ့ကိုစောဆဲအောင်လို့လည်းလက်တွဲပြီးလုပ်ဘူးတဲ့ချမ်းမြောက်ပလောင်နေမြေကိုအစုံပါပဲကျွန်တော်တို့ကမဟာမိတ်ဆက်ဆံရေးတော်တော်များပါတယ်အခုနောက်ပိုင်းလဲဒီမြန်မာပြည်အလဲပိုင်းကတော်လန်ရေးလုပ်တဲ့ညီငယ်တွေပေါ့သူတို့နဲ့လည်းကျွန်တော်တို့ဟိုအပြုတ်သဘောဆောင်ပြီးညီကိုစိတ်ဓာတ်နဲ့တတ်နိုင်ကြများအရက်တည်ပေးတာလည်းရှိပါတယ်ချင်းနဲ့လည်းကျွန်တော်တို့ဟိုတော်တော်လေးအဲကောင်းတဲ့ဆက်ဆံရေးတည်ဆောက်ထားပါတယ်လက်တွေ့မြေပြင်မှာအပူပေါင်းဆောင်ရွက်မှုလည်းအဲအင်အားကောင်းပါတယ်နောက်ထပ်လည်းဒီထက်ပိုကောင်းအောင်လုပ်ဆောင်နိုင်ဖို့ကြိုးစားနေတာရှိတယ် NUG နဲ့လည်းကျွန်တော်တို့ကဟို NUG ကိုမြန်မာနိုင်ငံရဲ့အရေးကြီးတဲ့ဟိုအရေးအကြီးဆုံးသောထဲကပေါ့ဒီ main actor တယောက်နဲ့ကျွန်တော်တို့အမြဲတမ်းရှုမြင်သုံးသပ်ပါတယ်မျော်လင့်ချက်လည်းထားတယ်အဲဒါတပြေလုံးအတိုင်းအတာနဲ့ပြောတာပေါ့တချို့တော့ NUG ရဲ့အဲနှုတ်ခတ်ပတ်တွေကိုတော့ကျွန်တော်တို့ဘုံရင်မကြတာလည်းရှိပါတယ်အထူးသဖြင့်ရခိုင်အရေးတွေမှာသူကမဖြစ်မနေပြောရတယ်ဆိုတဲ့အတိုင်းအတာကိုကျွန်တော်တို့ကလက်ခံတယ်ဒါပေမဲ့တချို့ကိစ္စတွေကလူလာထက်မကိုခုလည်းကျွန်တော်တို့ကမျော်လင့်တယ်ပေါ့ဒါကြောင့်လည်းဒီတလောကပဲသူတို့ကိုရင်ကြီးကြီးနဲ့
အဲဒီမေတ္တာရခံတဲ့အကြောင်းကြားစာတစ်စောင်လည်းပို့ထားပါတယ်ဟုတ်ကဲ့ခင်ဗျာကျွန်တော်နောက်ဆုံးတစ်ခုမြင်ချင်တာဒါကတော့ A ရဲ့နိုင်ငံရေးဗေရှင်ပေါ့နိုင်ငံရေးဒီမှာချက်အဲကျွန်တော်သိထားပြောင်းရခိတလန်းစင်ဒီ American တပ်တော်အနေနဲ့ရခိတလန်းစင်သွားမယ်ဆိုတာဒီဘုရားဖြစ်သိထားပါတယ်ခင်ဗျာအဲ့တော့ A ရဲ့ဒီမှာချက်က Federal အနေနဲ့စဉ်းစားလား Confederation အနေနဲ့စဉ်းစားလား Nugget Vision ကို A အနေနဲ့ရခိုင်ပြည်ကိုဘယ်လိုစဉ်းစားထားပါလဲကျွန်တော်တို့ကတော့ဒီရခိုင်လူမျိုးတွေရဲ့ဟိုဒီဒီကပ္ပမီပင်ထက်မှာလူမှန်နေရာမှာဖြစ်ဖို့တော့အရေးကြီးဆုံးပဲအဲကျွန်တော်တို့မှာဆုံးရှုံးခဲ့ရတာတွေကိုကျွန်တော်တို့ကပြန်ပြီး reclaim လုပ်ရမယ်ပြီးမှဒီတမိုင်းမှာစိုးရိမ်ကြရတယ်ပေါ့အဲကျွန်တော်တို့ဒီကျွန်တော်တို့နေမြေတွေကိုပြီးမှဒီ identity တွေကိုဒီကြောင်စိန်ပေါ်ခံရတဲ့အနေအထားတွေလည်းအများကြီးကြုံတွေ့ခဲ့ရတယ်ဒါဒီအတွေ့အကြုံတွေကြောင့်ပဲလဲအဲကျွန်တော်တို့ရခိုင်မျိုးသားတွေကပို့ပြီးစီးရုံးလာတယ်ပို့ပြီးကြိုးစားလာတယ်အဲဒီချိန်မှာကျွန်တော်တို့မှာအင်အားအခြေခံတစုံတရာရှိလာတဲ့အပေါ်မှာမြန်မာနိုင်ငံမှာရှိတဲ့ဒီတိုင်းရင်းသားညီကိုတွေပေါ့ပမာပေါင်းအကုန်လုံးပေါ်မှာလဲကျွန်တော်တို့ကဟိုဟိုအပြုသဘောဆောင်တဲ့အဲမေတ္တာတရားတစ္ဆာတရားတွေနဲ့ကျွန်တော်တို့ဟိုဘာကိုအကောင်းဆုံးကွန်ဖီဒူလုပ်နိုင်လဲဆိုတာတွေကိုဟိုလုပ်လို့ရှိနေပါတယ်အဲရခိုင်တွေအနေနဲ့ကတော့ဒီ Confederate အဆင့်ထက်မနှိမ့်တဲ့နိုင်ငံရဲ့အဆင့်တန်းတစ်ခုကိုတော့ကျွန်တော်တို့ညော်မှန်းပြီးလုတ်ဆောင်နေတာဖြစ်တယ်တိုက်ပွဲဝင်နေတာဖြစ်တယ်ကျွန်တော်တို့ရဲ့ရည်ရည်ချက်ကဘယ်တော့မှပြောင်းလဲမှာမဟုတ်ပါဘူးသူများစီကလည်းတောင်းနေမှာမဟုတ်ဘူးမရရအောင်ဟိုတိုက်တဲ့တိုက်တယ်ပြီးမှဟိုတိဆောက်သွားမယ်ပေါ့ဒါကိုတစ်ဖက်နဲ့တစ်ဖက်နားလည်မှုအပြင်နဲ့အဲဒီသဘောထားကြီးကြီးနဲ့ဟိုသဘောတူညီကြတယ်ဆိုရင်တော့ဒီစီလုံးညီညွတ်တဲ့ဒီအနာဂတ်တစ်ခုမှာအကုန်လုံးပဲအေးချမ်းပဲအဲပြီးရင်ဒီကျွန်တော်တို့ဒီမြန်မာပြည်ထောင်စုကိုဒီ coming together union ဖြစ်စေချင်တယ်ဒါဒါ holding together ဆိုပြီးမှတစုံတရာပါလက်ဝကြီးအုပ်ပြီးမင်းဟိုဟာလှုပ်ပါဒီဟာငါယူချင်ယူမယ်မပေးချင်မပေးဘူးဆိုတဲ့ဟာမျိုးမဟုတ်ပဲနဲ့ဆက်ဆွေးရလို့မျိုးစုဥရအကုန်လုံးစီလုံးညီညွတ်တဲ့ဟိုပြည်ထောင်စုဖြစ်ဖို့တော့ကျွန်တော်တို့မှန်းထားတယ်အဲဒါကတော့ကျွန်တော်တို့မျှော်မှန်းချက်ပေါ့သို့တော်တခါတလေအဲဒီအနေထားတွေကိုကျွန်တော်တို့တုံ့တက်ဖို့လည်းလိုတယ်ငါကိုမျှော်မှန်းချက်နဲ့အစီအစဉ်ဒါပေမဲ့လက်ရှိဖြစ်ပြနေတဲ့အနေအထားပြီးတော့ကိုဘယ်လောက်လုပ်နိုင်မလဲဆိုတဲ့ဟာတွေကိုကျွန်တော်တို့စဉ်းစားပြီးမှစိတ်ရှည်ရှည်နဲ့ကျွန်တော်တို့ဟိုကျွန်တော်အကိုစုဆောင်ရင်းအကောင်ဆုံးမျှော်လင့်ဆက်လက်လှုပ်ဆောင်မယ်ပြီးရင်ဒီမြန်မာပြည်သူတွေအတွက်လည်းကျွန်တော်တို့လုပ်နိုင်တာတွေအကုန်လုံးကိုတော့ကြိုးစားလှုပ်ဆောင်ဖို့တန်လိမ့်ခံချထားပါတယ်အဲ့တော့လက်ရှိမြန်မာမျိုးတော်လိုင်းရင်းနဲ့ပတ်သက်လို့ဗိုလ်ချုပ်အမြင်လေးသိချင်ပါတယ်တစ်ချက်တည်းပါကျွန်တော်တို့လည်းဟိုဟိုဒီဗမာပညာရေးစနစ်မြန်မာပညာရေးစနစ်ဒီမြန်မာပြည်ထဲမှာလည်းနေပြီးမှအညာဒေသတွေကိုလည်းကိုယ်ဒေသလိုပါပဲအဲဒီဒေသတွေကိုအေးချမ်းဖို့တိုးတက်ဖို့လွန်မြောက်ဖို့ကျွန်တော်တို့တကယ်အဲမှန်ကန်သောစေတနာရှိပါတယ်အဲဒီမြန်မာပြည်သူရဲ့လှုပ်ရှားမှုတွေကိုလည်းကျွန်တော်တို့တက်နိုင်တာအကုန်လုံးကိုမျှဝေပြီးမှအသက်တည်လျက်ရှိနေပါတယ်ဆိုတော့အဲစောစောပြောခဲ့တဲ့အခြေခံမှုတွေပါပဲပြည်သူတွေကိုပြည့်မဲ့ပြည်သူတွေကိုဟိုတိခိုက်မှုမရှိအောင်တော့ကျွန်တော်တို့လုပ်ဖို့တော့လိုပါလေဒီထက်မှာတော်လန်ရဲ့အစပိုင်းမှာဒီဒေါ်သားတွေပောက်ပွဲပြီးမှစိတ်လောင်အမဲ့လောင်ဆုံးရှုံးမှုတွေအဲလိုမျိုးဆောင်ရှားဖို့နဲ့နောက်လုတ်ဆောင်တဲ့အလုပ်တွေမှာလည်းပဲဒီဒီအဓိကဟိုပြည်သူတွေကိုအကာအကွယ်ပေးပြီးမှတိုင်းပြည်အနာဂတ်ကိုဖေရှားထက်စင်စားပြီးဒီထက်ကိုစီးလုံးအောင်ဟိုလုပ်ဖို့တော့ကျွန်တော်တို့မှလိုအပ်နေတာကိုမြင်မိပါတယ်တကယ်တမ်းပြောရင်မြန်မာနိုင်ငံမှာရခိုင်နဲ့ချင်းဟာတော်တော်အစင်းရဲဆုံးကာလအကြာကြီးဖြတ်ခဲ့တာပါအစင်းရဲဆုံးအခြေအနေပါကျွန်တော်မှတ်မှတ်ရဘူးကြုတ်ပြောတဲ့ပြောခဲ့တဲ့စကားကျွန်တော်မှတ်ရပါတယ်ချိန်ခိုင်းတဲ့ချိန်နော်ဟိုဘာမှအဖြစ်ခံမရှိဘဲနဲ့အချိန်ကာလတော့မှတော်တော်ဆင်းရဲခဲ့တာပါနော်အခုဘူးကြုတ်တို့တစ်ချိန်မှာရခိုင်ကိုပြန်ထိန်းနိုင်မယ်ဆိုရင်ရခိုင်နဲ့ပတ်သက်လို့ဖွံ့ဖြိုးရေးညှို့ပန်းချက်ကဘယ်လိုရှိပါလဲထိန်းချုပ်နိုင်ခဲ့ပြီဆိုရင်တချို့ပြည်သူတွေကတော့လွန်မြောက်ရင်အေးချမ်းပြီလွန်မြောက်ရင်တိုးတက်ပြီလို့ထင်တာပေါ့ဒါပေမဲ့တကယ်လက်တွေ့မှာကလွန်မြောက်ခြင်းဆိုတာကဒီငြင်းချမ်းမှုတွေတို့တမှုတွေအတွက်လန်စာတော့ပွင့်တာပဲလေလက်တွေ့စူးစမ်းမှုတွေအများကြီးလုပ်ဖို့လိုပါသေးတယ်အဲကျွန်တော်တို့မှာစိန်ခေါ်မှုတွေတော့အများကြီးရှိအောင်မယ်အဲမြေပြင်တွေကိုလွတ်မြောက်အောင်လုပ်ရင်တော့မှဒီနိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေနဲ့ပတ်သက်ပြီးအဲကျွန်တော်တို့ negotiate လုပ်စီရတယ်အဲအများကြီးကြံပါသေးတယ်အဲပြီးတော့ကျွန်တော်တို့ရလာတဲ့ဟာတွေကိုဘယ်လိုအများဝကြမလဲပေါ့အဲအဲ့ဒါတွေလည်းရေရှည်အမြင်တွေနဲ့လုပ်ဖို့လိုပါသေးတယ်အခုတော်လန်ရေးစစ်ပွဲတွေဆင်နွှဲတဲ့အချိန်မှာလည်းပဲလက်ရှိအခြေအနေရဆိုရင်စကားစရအနေထားတော်တော်လေးကိုဆုတ်ယုတ်လာပြီပေါ့အဲ့ဒီအချိန်မှာတော်လိုင်းရေးဖက်ကလည်းလာမဲ့အခုဆိုရင်2024ငါးလပိုင်းပုံတော့ပြီအဲဒီနောက်ပိုင်းကနေဆိုရင်တော်လိုင်းရေးဖက်ကနေပို့ပြီးမှအားသာလာဖို့လာလာနေမြင်တာပေါ့ဒီအခြေအနေတွေမှာအရင်ထပ်ပို့ပြီးစီလုံးကိုလိုတယ်စီလုံးကိုဆိုတာလည်း
ဥဆောင်ဖို့မှာရည်ရှင်းရှိဖို့လိုတာပေါ့မဟုတ်ရင်တစ်ဖက်ကကြတော်တဲ့အချိန်မှာတော်လည်းဖက်ကတော့အားကြီးလာတယ်ဒါပေမဲ့တယောက်တစ်ပေါက်နဲ့ဆိုရင်ပြည်သူတွေဖက်ကထိခိုက်မှုတွေပိုများနိုင်တယ်ကျွန်တော်အမြင်နဲ့ရည်ရည်ချက်ကတော့ဒီကိုယ်ပြည်တွင်းပြဿနာကိုဖြေရှင်းတဲ့အချိန်မှာပြည်ပလုံးမှုကိုနည်းနိုင်သမျှနည်းအောင်ကျွန်တော်တို့ကတတိထားဖို့လိုတယ်တစ်ဖက်ဖက်ကိုတိုက်လိုက်ရင်ကာကွယ်မဲ့လူကိုနောက်တစ်ဖက်ကအာကိုပြီးမှတန်တမန်ရေးစစ်ရေးစီရှင်းတော့မယ်ဆိုရင်ကျွန်တော်တို့လိုချင်တဲ့ပုံစံမဖြစ်တော့ဘူး။ဒါကြောင့်ဒီကိစ္စတွေအပေါ်မှာထိန်းကြောင်းမှုမှန်ကန်ဖို့လိုတယ်။ပြီးရင်ဒီကျွန်တော်တို့မြန်မာပြည်တွင်းမြန်မာပြည်အရေးကိုဆောင်ရွက်နေတဲ့ပုံစံတွေပေါ့တော်လည်းရေးတက်ဖြစ်ဖြစ်ပါဖက်ကဖြစ်ဖြစ်အဓိကတော့ခုပြည်တွင်းနဲ့အမျိုးသားအကျိုးစီးပွားကိုသစ္စာရှိဖို့လိုပါတယ်။ကိုကတော်လည်းရေးရလိုမှုတစ်ခုနဲ့သို့မဟုတ်အမုန်းတရားတစ်ခုကြောင့်ကိုရဲ့လောဘတစ်ခုကြောင့်ပေါ့တိုင်းပြည်ရဲ့အကျိုးစီးပွားကိုဖျက်ဆီးတာမျိုးပြည်သူတွေထိခိုက်တာမျိုးကိုတော့မလုပ်မိဖို့အရန်အရေးကြီးပါဟုတ်ကဲ့ပါဘိုလ်ချုပ်အခုလိုဖြေကြားပြီးတာကျေးဇူးအများကြီးတင်ပါတယ်ခင်ဗျာဟုတ်ကဲ့ဒါကတော့ဘိုလ်ချုပ်ထုတ်ပြန်တဲ့အင်တာဗျူးဒုတိယပိုင်းဖြစ်ပါတယ်နော်ဖြေသွားတဲ့စကားလုံးတွေရန်ကောင်းပါတယ်နော်သူ့ရဲ့နိုင်ငံရေးရည်မှန်းချက်တွေလှုပ်ဆောင်နေတဲ့အရာတွေလည်းအားရစရာကောင်းပါတယ်နော်သူပြောသလိုပဲတစ်ဖက်မှာဖြေတဲ့ချိန်နောက်တစ်ဖက်ကလည်းပြန်ဖြေမယ်ဆိုတော့ဒီပွဲကတော်တော်များများပြည့်ပြတ်သွားတဲ့အခြေအနေမှာရှိပါတယ်နော်ဟုတ်ကဲ့ပြီးတော့အဆုံးကြည့်ပြီလားအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်တတိယပုတ်ဗီဒီယိုလေးနဲ့ကျွန်တော်ပြန်တွေ့ကြမှာနော်